ီမမီဒီယာကနေတင်ဆက်နေတဲ့နိုင်ငံရေးစီးပွားရေးလူမှုရေးစတဲ့ပြည်တွင်းသတင်းတွေကို SMS ကနေနိုင်စေရယူနိုင်ပါပြီ။ Telinor Sync အသုံးပြုသူတွေအတွက်6611ကို SMIZ on လို့ပေးပို့ရယူလိုက်ပါ။